အားလုံးပဲမင်္ဂလာပါဒီနေ့မျှဝေပေးဆွဲပြပေးတဲ့ပုံလေးကတော့ဒီ AutoCAD 3D Drawing ဒီ bed plate ဆိုတဲ့ပုံလေးကိုဆွဲပြပေးမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ချင်းသူ့ရဲ့စုစုပေါင်းဒီဘက် line က300ရှိမယ်ဒီဘက်ကကျတော့130သူ့ရဲ့ thickness ကကျတော့အထူက30ရှိမယ်ဒီဘက်မှာဆိုရင်သူ့ရဲ့အစားဆုံး height က185ဒီမှာ drill ပေါင်း2ပေါက်ရှိမယ်သူက radius ပေါ့နော် 22.5 နဲ့ပေါက်ထားတယ်ပေါ့ဒါဆိုလို့ချင်းဒီဘက် drill ပေါက်ရဲ့ဒီဘက် land ရဲ့မြင်ရမှာလေးကright view အနေနဲ့မြင်ရပြီးတော့မှဒီဘက်ကဒီ eye ပုံစံလေးနဲ့မြင်ရမှာတော့ left view အနေနဲ့မြင်ရမှာဖြစ်တယ်ဒါဆိုရင်ဆွဲမဲ့နော် view ပေါ့နော်နေထားပုံမူတည်ပြီးတော့မှတူတဲ့ exit လေးတွေကိုပြောင်းပြီးတော့မှဆွဲပြပေးရမယ်ဒါဆိုလို့ရှိရင်သူကတော့ဒီ AutoCAD 3D မှာဆိုရင်အများတန်းနော်ဒီမှာauto mode လေးကို on ပြီးတော့မှဆွဲပြရမယ်နော်ဒါဆိုလို့ရှိရင်အရင်ဦးဆုံးဒီမှာ130ဆိုတဲ့ line လေးကိုအရင်ဆွဲလိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင် under ကိုကဒီမှာ left view ကိုစဆွဲမှာဆိုတဲ့အတွက်ကြောင့်မို့လို့ကိုကသူ့ရဲ့ exit ကိုဒီမှာကိုဆွဲမဲ့ view တိုင်းဒီမှာ x1 ပေါ့နော် x နဲ့ y နဲ့ကို left view ပုံစံလေးထားပေးရနော်ဒါဆိုလို့ရှိရင်under ဒီဘက်ကိုဘယ်လောက်တော့130 under ပြီးရင်အပေါ်လောက်တက်မှာဆိုတော့30နော်ဒီမှာ30လေးတက်ထားတယ်သူရဲ့ height က thickness ပေါ့နော်30 under ပြီးရင်အထဲတော့ပြန်ကြည့်တာဒီဘက်မှာဒီ plan လေးက40ဆိုတဲ့အကြောင်းမလို့ဒီဟာလည်း40ပဲပေါ့ဒီနော်ဒါဆိုလို့ရှိရင်40 under ပြီးရင်အပေါ်တက်မှာဘယ်လောက်လို့ဆိုရင်စုစုပေါင်းတော့185ရှိတယ်အဲ့တော့ဒီအောက်ခြေက thickness က30အပေါ်မှာလည်း30ဆိုတော့60ထုတ်လိုက်တော့125နောက်ဒါဆို185ကိုက်ပါတယ်နော်โอเคဒါဆိုလို့ရှိရင်ဒီလိုမျိုးပုံသဏ္ဍာန်လေးကဒီအောက်ခြေမှာလည်းမဟုတ်ဘူးဒီအပေါ်မှာလည်းအတူတူပဲเนาะအပေါ်မှာရှိတဲ့ rectangle နဲ့ဒီအောက်မှာရှိတဲ့ rectangle နဲ့ဟိုကအတူတူပဲဆိုတော့ mirror ခောက်လိုက်မယ် mi under သူ့ကိုမှတ်မယ်ဒီ line midpoint ကနေမှ mirror ခောက်မယ်เนาะဒီကနေမှ mirror ခောက်လိုက်ရပါအဲ့ဒါ left ဘယ်ဘက်ချမ်းမှာညာဘက်ချမ်းမှာရှိမှနဲ့ဘယ်ဘက်ချမ်းမှာရှိမှနဲ့ကလည်းအတူတူပဲပေါ့เนาะဒါဆိုလို့ရှိရင် mi under ဘယ်သူ့ကိုခောက်မှာတော့ဆိုတော့ကိုကအခုဒီခါကျတော့ဒီဘက်တစ်ချမ်းလုံးကိုခောက်မှာပေါ့နော်ဒီဘက်တစ်ချမ်းလုံးကိုမှသူတို့ခောက်မှာပေါ့ဒီ line နှစ် line မပါဘူးပေါ့ဘာဖြစ်လို့ဆိုတော့ဒီ line ကသူ့ရဲ့ဘုံ line ပေါ့နော်ဒီအတုံလေးပေါ့ဒီ30ရယ်40ရယ်ဒီ125ရယ်40ရယ်30ရယ်ဒီ line လေးခုပဲခောက်နော်ဒါဆိုလို့ရှိရင် mi underဆိုအကုန်မပါရအောင်เนาะ mi under ဒီအပေါ် line နဲ့အောက် line ကပါကြမလို့သူတို့ကဒီเนาะ i section ရဲ့ပုံစံဖြစ်မှာလူတွေကမှတ်ရမယ်เนาะဒါဆိုရင်1 2 3 4 5ဒီ line နဲ့အဲ့5 line နဲ့ပါမှာပေါ့เนาะဒါဆိုရင် mirror ခောက်မဲ့ line ကဒီ line ပုံ line ကနေမှ midpoint ယူပြီးခောက်မယ် under ခောက်မယ်သူကဒီမှာရှိမယ် midpoint ကနေမှခောက်လိုက်ရပါတယ်เนาะဒါဆိုလို့ရှိရင် i ပုံစံလေးရတယ် i ပုံစံလေးရပြီဆိုရင်သူ့ကိုဘာလို့လဲ region ကောက်လိုက်မယ် surface ဖြစ်တော့အဲ့လို surface ဖြစ်မှာအနောက်ကိုဘာလို့ရမှာလဲ h2 ဆွဲထုတ်လို့ရမှာပေါ့နော်ဒါဆိုရင် reg under သူတို့အားလုံးဆက်လက်မှတ်မယ်ဒါဆိုရင်မှန်တယ်ပေါ့နော် surface ကောက်လိုက်လို့ဖြစ်သွားပြီဆိုရင်မှန်တယ်မဟုတ်ရင် line တွေထပ်ရင် surface မဖြစ်ဘူးပေါ့နော် region ကောက်လို့မရဘူးဒါဆိုအနောက်ကိုဆွဲထုတ်မယ်ဆိုတော့ exd under သူ့ကိုဆက်လက်မှတ်မယ်အနောက်ကိုဆွဲထုတ်မယ်ဘယ်လောက်တော့ဒီမှာစုစုပေါင်းအစားဆုံးက300 under ဟာဒါဆိုရင်ရပါတယ်ဇက်ရှိတဲ့ဘက်ကိုထွက်လာပါမယ်နော်အဲ့တော့ကိုကဘယ်လောက်ပဲအနောက်ဆွဲဒီမှာဇက်ကအရှိရောင်လို့ဇက်လာတယ်ဒါပေမဲ့ကိုကလောလောဆယ်ကတော့ကိုကဒီပုံကိုပဲဆွဲတာဆိုတော့ရတယ်ပေါ့နော်အရှိထွက်အနောက်ထွက်နော်တကယ်လို့ကိုကအတိအကျဒီဘက်ကိုထွက်မှာအတိအကျလိုအပ်လာပြီဆိုရင်တော့ဇက်ပလင်းကိုဇက်ကိုဒီဘက်ကိုမထားနိုင်ဘူးအနောက်ဘက်ကိုထွက်ချင်ရင်ဇက်ကိုအနောက်ဘက်ကိုထားပေးလိုက်ပေါ့ x1 ကတော့ဒီတိုင်းပဲရှိမှာပေါ့နော်ဒါဆိုလို့ရှိရင် m under သူ့ကိုဒီဘက်နဲ့ရွှေ့လိုက်မယ်နောက်ကပုံနဲ့ကတ်နော်အဲ့ဆိုလို့ရှိရင်နောက်ထပ် drill ပေါက်ဖောက်မယ် drill ပေါက်ဖောက်မယ်ဆိုတော့သူ့ရဲ့ drill ပေါက်ဒီအောက်ခြေကနေမှ65အကွာမှာရှိမယ် center အထိဒီဘက်ကနေမှဆိုရင်85အကွာမှာရှိမယ်ဒါဆိုလို့ရှိရင်ဒီ drill ပေါက်ပြီးမြင်ရမယ့်အပိုင်းလေး left view အနေနဲ့ right view အနေနဲ့မြင်ရမှာဒါဆိုရင်ခုမြင်နေရတာ left view နဲ့ဆွဲထားဆိုတော့ right view လေးချိန်မယ်အဲ့တော့ right view ချိန်မယ်ဆိုတော့ x y လေးကိုဒီ right view မျက်နှာပြင်မှာလာကပ်ပေးရမှာဒါဆိုရင် set ဒီမှာဒီမျက်နှာပြင်လေးမှာလာကပ်လိုက်မယ် x ဒီအချိန်မှာရှိမယ်sorry x ကအခြေမှာရှိမယ် y ကဒီဘက်မှာလာကပ်ရမှာဟုတ်ပြီနော်ဒီလိုလေးရှိရမှာပေါ့နော်ဒါဆိုရင် x y right view မှာလာကပ်ပြီးဆိုရင်ရတယ်ပေါ့နော်ကိုယ့်ရဲ့မြင်ရမယ့်ဒီ drill ပေါက်ကလည်းဒီ x y ရဲ့မျက်နှာပြင်အတိုင်းလိုက်ပြီးမြင်ရမယ့်အပေါက်လေးနဲ့ပေါ့နော်ဒီအပေါက်လေးနဲ့ပေါ့ဒါဆိုလို့ရှိရင်သူ့ရဲ့ diameter က c under ဘယ်လောက်တော့ဆိုရင်c under center point ကို click ချမယ်ကိုက diameter နဲ့ဆွဲမယ်ဆိုရင်45ရေးလိုက်ပေါ့နော် diameter ကိုနှိပ်လိုက်မယ်ပြီးတော့ဘယ်လောက်တော့45 under အဲသူ့ x cube တင်မယ် e x d under နောက်ကိုဆွဲထုတ်လိုက်မယ်နော်သူ့ကိုဖားလာလို့ချိန်ထားလိုက်မယ် okay
သူ့ color လေးချိန်နိုင်မယ်သူ့အနီရောရတယ်နော်ဒါဆိုလို့ရှိရင်သူ့ကိုအပေါ်တင်မယ်ဘယ်လောက်လုံးဆိုရင်အပေါ်ထိကဘယ်လောက်အကွာမှာရှိအောင်ဆိုတော့စန်တာ65အကွာမှာရှိမယ်နော်ဒါဆိုအပေါ်ကို60နဲ့5ပြီးရင်ညာဘက်ကိုဝင်မှာဘယ်လောက်တော့85အကွာမှာရှိတယ်ဒါဆိုရင်အန်ဒါသူ့ကိုကိုင်မယ်ဒီဘက်ကို90နဲ့5โอเคပြီးလို့ရှိရင်သူတို့နှစ်ခုအကွာဝေးရ150အကွာမှာနောက်တစ်လုံးထပ်ရှင်းမယ်ဆိုတော့ CO under copy ကူးမယ်150နော်150အကွာမှာရှိမယ်ဆိုတော့150 under ဒါဆိုရင် tray ပေါင်း2ပေါက်ရတယ်ဒါဆိုရင်ထုံးစံတိုင်းပါလို့နော် subtract နဲ့နှုတ်တော့မယ်အဲဆိုရင် SU under နှုတ်မဲ့ဟာ detail တွေက solid လာဆိုဟုတ်တယ် under ခေါက်မယ်နှုတ်ချင်တာကသူ့ရဲ့အမြင်ရတော့နော်သူ့ရဲ့ 3D solid လာဟုတ်တယ်ဖြည့်လိုက်မယ်နော် under ခေါက်လိုက်ဒါဆိုရင်အပေါင်း2ပေါက်ရပါတယ်နော် tray နှစ်ခုရပါတယ်ဒါဆိုရင် OR under နော်ဒါဆိုရင်နှစ်ခုရဆိုရင်ဆိုလို့ချင်းဒီဘက်ကအတစ်ကလေးကိုဆက်ပြီးတော့မှဆွဲလိုက်မယ်နော်အဲ့ဒါဆိုလို့ရှိရင်သူကတဝက်မှာနော်သူအစားအဆုံးက300သူတဝက်မှာသွားပြီးတော့ဟောဖြစ်မှာဒါဆိုရင်သူ့ကိုrectangle လေးဆွဲပြီးတော့မှနှုတ်လို့ရအောင်ဟွာလေး wire frame လေးချိန်ပေးလိုက်မယ်နော်ဒါဆိုရင်အခုဆွဲမှာလေးကဒီ surface ဒီ rectangle လေးအတိုင်းနောက်ထပ်ကိုဝင်ပြီးတော့နော်နှုတ်ရမှာပေါ့ဒါဆိုရင်ဒီ surface အတိုင်း xy လေးကိုချိန်ပေးလို့နော်ဒါဆိုရင် sample လေးဒီမှာလိုက်ကပ်မယ်ကပ်ပြီးတော့မှကိုဆွဲမဲ့ပုံလေးနဲ့ကိုင်ညအောင်ဒီဘက်ကိုလာပြီးတော့မှသူ့ကိုဒီဘက်မှာလာပြီးတော့မှလူတွေထည့်ပေးလိုက်နော်ဒါဆိုရင်ရရောကိုဆွဲမှာကဒီ xy နော်ကိုဆွဲမဲ့ rectangle ကဒီလိုမျိုး xy အတိုင်းဆွဲမှာဆိုတော့ကြောင့်မလို့ဒါဆိုရင် rec under ဒီတိုင်းလေးဆွဲမှာဟဲ့လားဒါဆိုရင်ဒီမှာ x ဒီမှာ y ဒီ rectangle ဆွဲမဲ့ပုံတိုင်း xy plane ရပြီဆိုရင် EHD under XU နဲ့ဆွဲထုတ်မယ် EHD under သူ့ဒီဘက်ကိုဘယ်လောက်လို့150เนาะ300ရှိတာဆိုတော့150တဝက်ထိတော့မယ်ဆိုတော့ under ဒါဆိုရင်ငါတို့ရပြီလို့ subtract နဲ့နှုတ်လို့ရတယ်เนาะဒါဆိုရင်တွေ့တယ်လူလေးရပါပြီပေါ့ဒါဆိုရင် subtract နဲ့နှုတ်မယ် subtract နှုတ်မယ်ဆိုတော့ SU under သူ့ထဲကနေမှ under ကောက်မယ်သူ့ကိုနှုတ်မယ် under ကောက်မယ်ဒါဆိုရင် realistic ကြည့်ဒါဆိုရင် OR under open တစ်ချက်ကြည့်မယ်နော်ဒါဆိုလို့ရှိရင်ရပါတယ်နော်ဒီမှာနော်ဒါဆိုလို့ရှိရင်အဲ့တော့ဒီလို dimension ထိုးမယ်ဆိုလို့ရှိရင်ဒီပုံလေးရပါတယ်ပေါ့ dimension ထိုးရင်လည်းဆိုရင်ဘယ်လိုလုပ်လိုက်မလဲဆိုရင်သူကဟောကိုထိုးမဲ့ဟော dimension ရှိတဲ့အတိုင်း x1 လေးချိန်ပေးရမယ်နော်အဲဆိုရင်အခုဒီတိုင်းထိုးလိုက်မယ်ဆိုဘာရမလဲဆိုတော့သူ့ရဲ့ height တွေရမယ်ဒီမှာနော် x နဲ့ y နဲ့ရှိတဲ့အတိုင်းအခု dimension ထိုးမယ်ဆိုလို့ရှိရင်သူတို့ရဲ့ thickness တွေထိုးလို့ရမယ်ဒီ height တွေထိုးလို့ရမယ်နော် x1 dimension သူတို့အဲ့တော့ဒီမှာ30ရလာနော်30ရလာတယ်အခုဒီမှာ x နဲ့ y နဲ့ရှိတဲ့အတိုင်းဒီဘက်မျက်နှာပြင်ကိုထိုးခြင်းဒီဘက်မျက်နှာပြင်မှာ x နဲ့ y နဲ့လာကပ်ပေးရမှာနော်နောက်တစ်ခု dimension တက်ပြီးတော့ထိုးလိုက်မယ်ဒီဘက်အစားဆုံး height ကိုထိုးပေးလိုက်မယ်နော်အစားဆုံး height ဟာလာဒီမှာဆိုရင်185နော်ဒီမှာ x1 ရှိတဲ့အတိုင်းပဲဒီမှာ185ရမယ်ပြီးတော့တက်ပါကြံအောင်လို့ဆိုတော့သူရဲ့ဒီဟာရဲ့ circle ရဲ့ height ကိုထိုးလို့ရပြီနော် circle ရဲ့ under ခေါက်လိုက်မယ်ဒီ circle ကဒီအောက်ချန်နေဘယ်လောက်ကွာလို့ဆွဲခဲ့လို့ဆိုရင်ဒီမှာ65အကွာမှာဆွဲခဲ့တယ်နော်ဒါဆိုရင် height တွေရပါတယ်အဲ့ဆိုဒီကဒီဘက်လက်နေထွေးကြည့်ရအောင်နော်ဒီဘက်လက်နေထွေးမယ်ဆိုရင်ဒီမှာ z plane လေးကိုလှည့်လိုက်မယ်နော်ဒီဘက်ကိုလှည့်ပြီးတော့မှ x နဲ့ y ဒီဘက်ဆွဲထုတ်လိုက်မယ်နော်ဒါဆိုရင်ဒီဘက်ကလန့်နေထိုးလို့ရတယ်နော် x နဲ့ y နဲ့ဒီဘက်ရောက်လာပြီဒါဆိုလို့ရှိရင် dimension အနေမှာလေးနေဒီဘက်လန့်ကိုထိုးလို့ရတယ်ဒါဆို300ပေါ့နော်ပြီးရင်ဒီ circle ရဲ့ distance center ကနေမှာဒီဘက်အဆုံးကနေဘယ်လောက်ခွာခဲ့တော့သူကဟိုပါပေါ့95ခွာခဲ့တယ်နော် center လေး dimension တစ်ချက်ယူရမယ်နော်ဒီ center ကနေမှာဒီဘက် center ထိ95ခွာခဲ့တယ်နော်ဒါဆိုရင်ရပြီ
ပြီးတော့မရှိအောင်လို့ဒီဟာလေးထိုးပြီးလို့ရတယ်နော်သူကဒီဘက်မှာ x1 လေးမျက်နှာချင်းကြိုက်ထားတော့သူနဲ့ပတ်သက်တာလေးအကုန်ပြတာ150ပေါ့တဝက်ချီယူရတာနော်ရတယ်ပေါ့နောက်တစ်ခုဟိုလေး radius လေး diameter လေးထိုးပေးလိုက်မယ်နော်ဒါဆိုရင်သူရဲ့ radius ကဘယ်လောက်လဲဆိုရင်22.5ပေါ့နည်းနည်းရွှေ့ပေးလိုက်မယ်နော်သူ့ကိုရွှေ့ပေးလိုက်မယ်ဆိုတော့အလေးနဲ့ဖြတ်လိုက်ပြန်ထိုးလိုက်သူ့ရဲ့ diameter radius နော်ရပါအဲ့လိုလေးထိုးပြနော်ဒါဆိုလို့ရှိရင်3D မှာကျတော့ dimension ကထိုးတော့မထိုးပါဘူးเนาะဒါပေမဲ့ကိုသိချင်ဒီလိုလေးထိုးပါတကယ်သူက open နဲ့ကြည့်လိုက်မယ်ဆိုရင်စလုံးတွေကဖြောင်းမြန်နေဖြစ်သွားတယ်လိုဖြစ်သွားတယ်เนาะဖြောင်းမြန်နေဖြစ်သွားတယ်ဒါပေမဲ့ဘယ်လိုလေးထိုးရလဲဆိုတော့သိအောင်လို့ပြောပြပေးပါเนาะဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ dimension tool လေးလည်းရပြီเนาะဆွဲရတဲ့ပုံလေးလည်းပြပြပြီးဆိုတော့ဒီဗီဒီယိုလေးကိုဒီမှာပဲနားလိုက်မယ်အားလုံးကိုကျေးဇူးတင်ပါတယ်